ရေးဆိုရ NUG အနေနဲ့ PDF တပ်ရင်းတပ်ဖွဲ့တွေစတင်ဖွဲ့စည်းတဲ့ချိန်မှစပြီးတစ်ကြိမ်လင်းပြန်ပြအားဖြင့်ကမ္ဘာအမေရိကန်ဒေါ်လာ3.96 သန်းခန့်38ကြိမ်ထိထောက်ပံ့ပေးခဲ့တယ်လို့ဩဂတ်စ်လ14ရက်မှာသတင်းထုတ်ပြန်ခဲ့ပါတယ်။ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနအနေနဲ့နိုင်ငံနဲ့တဝမ်းမှာဖွဲ့စည်းထားရှိတဲ့ PDF တပ်ရင်းတပ်ဖွဲ့စစ်ကြောင်း360ကျော်ကိုဖြန့်ဝေခဲ့တာဖြစ်ပြီး2026ခုနှစ်မှာစတင်ပြီးတပ်ရင်းထောက်ပံ့မှုတစ်ကြိမ်လခန့်မှန်းအမေရိကန်ဒေါ်လာ1.3 သန်းခန့်ထိတိုးမြင့်ထောက်ပံ့နေတယ်လို့ဆိုပါတယ်။ဒါအပြင်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖတိုက်ခိုက်ရေးတပ်ရင်းအဖွဲ့တွေကိုလည်း36ကြိမ်မြောက်မှစတင်ပြီးတိုးချဲ့ထောက်ပံ့ရရှိတယ်လို့သိရပါတယ်။ NUG အနေနဲ့ယနေ့အချိန်ထိတုံ့ဆွဲခဲ့တဲ့တပ်ရင်းထောက်ပံ့စရိတ်များရဲ့85%ကျော်ခန့်မှန်းအမေရိကန်ဒေါ်လာတန်း30ကိုပြည်သူ့တော်လှန်ရေးထောက်ပို့တပ် PRF အစီအစဉ်နဲ့2021ခုနှစ်ဒီဇင်ဘာလမှ2025ခုနှစ်စက်တင်ဘာလတွင်ကောက်ခံရရှိတဲ့ဘဏ္ဍာငွေတွေကနေထုတ်နှုတ်ပြီးသုံးစွဲခဲ့တာဖြစ်တယ်လို့ဆိုပါတယ်။ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနအနေနဲ့ပြည်သူ့တော်လှန်ရေးထောက်ပို့တပ် PRF စတင်တဲ့အချိန်မှာယနေ့တိုင်းခိုင်မာတဲ့တန်ဋိဌာန်ပြတ်သားသောယုံကြည်ချက်တို့နဲ့တာဝန်ထမ်းဆောင်ခဲ့ကြတဲ့တဦးချင်းစီကိုအထူးဂုဏ်ပြုမှတ်တမ်းတင်အပ်တယ်လို့ဆိုပါတယ်။လက်ရှိပြည်သူ့တော်လှန်ရေးဟာအရေးကြီးဆုံးသောအဆုံးဖြတ်ကာလကိုရောက်ရှိနေပြီဖြစ်ရာပြည်သူတရလုံးရဲ့စုပေါင်းအင်အားဖြစ်သာမလွဲဧကန်အောင်ပွဲရရှိမှာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့ပြည်သူ့တော်လှန်ရေးထောက်ပို့တဲ့ PRF အစီအစဉ်နဲ့တကွ NUG ရဲ့ဘဏ္ဍာငွေရှာဖွေရေးလုပ်ငန်းစဉ်တွေမှာမိမိတို့တက်ဆွမ်းသမျှအင်တိုင်းအားတိုင်းပါဝင်ပူးပေါင်းပေးကြဖို့လည်းNUG ကတိုက်တွန်းထားပါတယ်။